Hello. What's up? What's up, Javi? How about? What's up, Javi? What's up, Javi? What's up, Javi? I'm not sure what you're doing. Daddy, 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 ไว้ดิเยอะอควยอ่ะโอเคแล้วเลยพี่ตะบี้เจญญาท้าไปมั้ยตะบี้แล้วล่ะเสื้อซุนเนี่ยเราเสื้อซุนเนี่ยตะคู่เราชื่อว่ะเออเอาแล้วว่าจนเราเป็นเลยเนี่ยเราเป็นเลยไอ้เจ้าพี่แล้วเราเนี่ยโหบาให้เราท้าแล้วบอกตะชู่ป่องเนี่ยเราตีเลยพี่เนาะโอเคโหจนกูไรเป็นเลยเว้ยสุท้าไปมั้ยไอ้ปุ๊ดเนี่ยไอ้คู่เนี่ยเนี่ยอาเซมบีไปมั้ยดีๆนอกบ้านด้วยก็จะเนเน่ๆฮาซิฮาซิไปท้าเป็นมั้ยอะไรเราไม่บ่าเล่าดอก
လှုပ်ချင်တာငါလှုပ်ထားတော့အင်းစင်ပြေပါမလားဆိုတဲ့ဥစ္စာကြီးကိုစိုးရိမ်ပြီးတော့ငါမလှုပ်ဖြစ်တာဟဲ့သူများကြောက်အောင်ဒါလည်းစဉ်းစားကြည့်ရေးကြည့်မထွက်လာဘူးအဲ့ဒါနဲ့တင့်နေဒါပေမဲ့အခုခစ်ကဘာပဲပြောအရင်လိုမဟုတ်တော့ပြန်နားလေလာကြတယ်ပြန်ဟိုသူများရဲ့အကြောင်းအရာသူများရဲ့ရင်မထဲကဟာကိုခံစားပေးလာကြတယ်ကွာအဲ့တော့ရတယ်ဖွင့်မယ်အဲ့ဒီစာသားတွေအတိုင်းပဲတချို့ဟာလေးတွေနည်းနည်းပြောင်းရတယ်ဘာပြောင်းရလဲဆိုတော့ဥမာကွာငါရေးထားတော့ကြပြီစိတ်ကန်းသာလန်းကျူရှင်ဆိုတဲ့အကြောင်းဆိုရင်စိတ်ကန်းသာလန်းကျူရှင်ဆိုတဲ့စာသားကိုငါလာသာနှစ်တို့ဘာလို့ပြောင်းရင်ပြောင်းလိုက်မယ်စိတ်ကန်းသာလန်းကျူရှင်ခက်ကမရှိတော့လေမရှိပါဘူးအေးအဲ့ဘလောက်ကြာသွားပြီလဲဆိုတော့ဟုတ်လားလားအေးအဲ့ဟိုအမျိုးလေးပေါ့မျိုးလေးတော့ဘာလို့ကြာတာအဲ့ဒါလေအဲ့ဒီမှာပါတဲ့ဟာမျိုးလေးကဒီတိုင်းပဲဘာမှမပြောင်းသေးဘူးအများကြီးဂူရူကတော့မရေးပြတာအာမရေးအဲ့ဒီကောင်တော့ဟုတ်တယ်ဟုတ်တယ်အဲ့ဒီကောင်တော့မရေးအဲ့ဒီကောင်တော့မပါသေးဘူးအဲ့ကောင်ကတော့အရင် simplistic အဲ့ခက်တဲ့တော်ဒီကင်းနဲ့အသိပြောတော့တော့ကွာဟာသွားပြီဟုတ်တယ်ဒီခက်မှာအဲ့ဒါမပြောသင့်တော့အဲ့လေအဲ့လေဆိုအခုဓာရီယံဘယ်ရွယ်ရှိပါလဲ6နှစ်ခွဲအဲသူကဒါဆိုဘယ်ดูๆๆๆๆนี่ไต่ตาเหมียล่ะดีว่าเราอ่ะดีกองดีกองครับบาเลยซอดีกองร็อกใจดิอ๋อซอร็อกบลูมางาซวยขอจี้เลยแต่มันดูไม่อยากดีเว้ย EDM EDM มันตัวดิโลน้าอุ๊ดตาเลย EDM น้าอุ๊ดตาบัวเป้ไปบาอูตัวฮิปฮอปพ่นปะไล่ดอเลยซอคณะจี้เลยพี่ต้องนี่ดูเปียงว่ะเปียงอ่ะล่ะกีตาร์ลွယ်พี่แล้วไปดอล่ะซอออตัวบอกเลยดีกองบาดีกองบาตั้วนี่เลยบ่เนาะลอเซကျွန်တော်ဒုသနာကလေးတွေကြာကျွန်တော်ငယ်တော့ဒီတိုင်းမျိုးဟို rap ဆိုတော့ဒီ hip hop head ဒီတယောက်ဖြစ်လာလိမ့်မယ်လို့မထင်သားဘူးလေကိုငယ်တော့ကိုယ်ကိုမြင်တဲ့ပုံစံတစ်မျိုးသူလည်းဒါအခုရှာဖွေတုံးခါလာရှာဖွေတုံးရှာဒီရွယ်ကမမှန်ဘူးကြည်လာအကသားရင်မှုဖြစ်မလားကြည်လာဘာဖြစ်လဲကိုလည်းမသိဘူးဖြစ်မလားဟုတ်ကဲ့အဲ့လေဝမ်ဘာလို့လဲဆိုကျွန်တော်အခုတော့မထွက်လိုက်တဲ့ acid ရဲ့ဒုတိယအခွေเนี่ยคือไอ้มาตรงอ่ะหนูจะเข้าเหรออืมไอ้หนูจะเข้าตรงอ่ะเราไอ้อยู่อ่ะฎบုံนี่บาเนี่ยอ่ะกูเจอเมียได้ปုံเนี่ยอารมณ์ย้ายพี่ตาปုံนี่ไปอะไรเลยไอ้4รอบย้ายท่าได้อลันอหางนี่ถูกดิๆไอ้ตรงอ่ะไอ้โหลไปย้ายတော့ย้ายท่าแล้วเว้ย3จนเนี่ยห่า3เลยป่ะเนาะโหฎบုံเสียอะไรก็แล้วบอราอีสรแล้วจုံยินตั้วได้หลบบาย้ายบาน้องขุยด้วยย้ายท่ามั้ยบาญาสุอายไว้ย้ายท่าได้อะไรเนี่ยเปลี่ยนพี่แล้วแชร์กันแล้วดีมาเปลี่ยนแชร์ลงยาละฎบုံตัวอ่ะย่าบายาบ่ะดิเลวางเนี่ยตัวคุณน่ะจะပြောလိုက်ရင်ပြောလိုက်တဲ့ဟာတစ်ချက် fuck တစ်ချက်โอเคအဲ့ဒါတစ်ချက်ပြလို့ရအောင်ပေါ့နော်ဟိုမပါတဲ့နဲ့ဟာရင်လည်းကြိုပြီးတော့ကြိုပြောတာပေါ့ဒါအဲ့လေးဆိုစီပါ Yeah so အဲ့ဒီခွေမှာအလုံးမောင်းမထွက်လိုက်ပြင်မဲ့လုံးပြလိုက်တာဘယ်နှပေါ့လဲလုံးတော့လုံးဖြစ်တယ်အခုအဲ့ပြီးတော့ငါတို့ဟွာထွက်တယ်လေဘဝဘဝထွက်တယ်ဘဝဘဝထွက်တယ်နောက်ရေပျော်ငှက်ထွက်တယ်ရေပျော်ငှက်ထွက်မယ်နောက်တော့ရှိသေးတယ်အဲ့လိုပဲအဓိကအဲ့လိုဟိုအဲ့ဒီချိန်တော့မထိန်းတတ်သေးဘူးွာတိလားနောက်ခွေတော့တချင်းစုထားရမယ်ဆိုတော့မထိန်းတတ်သေးဘူးလူတွေကဝေ့နေတဲ့အချိန်ဆိုတော့ဟိုအများကြီးလက်တစ်ခါတည်းမထွက်လာသေးဘူးတပုတ်ထွက်တပုတ်ထွက်ထွက်လို့ရှိရင်အတွဲခွေလာပြန်ရောโอเคဒီပုတ်ယူထားနဲ့ယူထားနဲ့ယူထားနဲ့ဆိုပြီးတော့အတွဲခွေတွေပေါပါကုန်လာဟုတ်ပဲအဲ့ဒါဗမာတထေးနဲ့ဒီပြန်ပြောပြဖို့နဲ့ပြဖို့ဆိုလားပြန်ပြောပြဖို့ဆိုတာပေါ့ဟုတ်တယ်အများကြီးဆိုရတယ်အဲ့ပါလေကြောက်စရာဆိုတယ်အဲ့ကောင်ကတော့သူကဟိုလိုရုပ်ရှင်အတွက်တီးတန့်ရင်ဖြစ်သွားတာ Soundtrack Soundtrack တွေဖြစ်သွား
စောတယ်အဲ့ကောင်ဒါဆိုရင်အဲ့သချင်းလောက်တာလဲအဲ့ဘိုးဘူးနာဘွားဘွားနဲ့ပြန်ပြောပြဘူးနဲ့ဂျာထဲမှာပါသွားတဲ့သချင်းတချို့တော်တော်များများကတပြိုင်တည်းအားလုံးလောက်တာလားဘွားဘွားအချိန်ရောက်မှာဘွားဘွားတွေကသချင်းတွေလောက်ဖြစ်လာလားမောင်ကတော့နောက်ခွေတွဲဆိုပြီးတည်ထားတယ်ကွာအဲ့လိုပဲစုံမီးလိုက်တာနဲ့ရေးလိုက်တယ်ဟုတ်ကဲ့အဲ့လိုလေးရောက်စုံလိုက်တဘိုးထွက်ထွက်လာအောင်အဲ့ချိန်ကအရင်ထွက်တဲ့အချိန်ဆိုတော့လေးရောက်စုံတာနဲ့ထွက်အဲ့ချိန်မှာတယောက်ကဟာအခွေတဲ့အတွက်ဆိုโอเคဒါယူပါအဲလောက်တာလည်းကြည်ကြည်ဦးကြည်ကြည်ဆိုတော့လောက်ချဆိုတော့တပုတ်ချင်းစီတွေတော့ပေါက်တယ်ပါလား second လေးပေါက်တဲ့သဘောပေါ့ကြည်ကြည်ဆိုတာဘူးလမ်းသိရင်ပြောမယ် तू ကဗမာတရေလို့ခေါ်တယ် तू ကကွန်စားလို့ဗမာတရေလို့ तू ကျွန်တော်နာမည်ပေးလိုက်တာအသားရမ်းဖြူတယ်အရက်ကလည်းအရှိန်ကြီးပဲအလားလည်းတောင်းတယ် opposite တွေပဲတောင်းတော့စားတော့ဟာလကားပြောတာပါဆက်တယ် तू ကျွန်တော်အရမ်းချက်တယ် तू ကကျွန်တော်ရဲ့အမကပရိသတ်ကြီးလားကျွန်တော်ဘယ်သူအပေးမပေးပေးဒီပရိသတ်ကျွန်တော်တို့ရေးတဲ့အားပေးတာဟုတ်မယ်ချိန်မေးချိန်တဲ့ချိန်သူကသူချင်းနေရာလဲဆယ်စုနဲ့စာအပြည့်ရှိရဒီပုဂ္ဂိုလ်ကသူနာမည်ကျော်မြတ်ဦးလို့ခေါ်သွား Nine Night Entertainment ရဲ့ CEO yes သူကဆိုင်ဆိုင်ဟာ music နားလဲတော့ပရိသတ်ထဲမှာလက်ချိုးကြီးလို့ရတယ်ဒါတရားပေါ့ yes so as I am ဒါဆိုအဲ့တော်များများကအဲ့အခွေတွေထဲမှာပါကုန်တာအဲ့လိုမျိုးနဲ့ပါကုန်တာဥမာထားပါတော့ဟိုတယောက်ချင်းငါတို့တယောက်ချင်းဆိုလိုအဲ့လိုရေးထားတဲ့ဟာလေးရှိမယ်အဲ့ဒါဆိုလဲနောက်ပိုင်းအိုက်ခစ်ကအဲ့လို group ဟာတွေအများများလေဂျေရိုးနဲ့ငါတို့လည်းပါပါဖြစ်တယ်တဲ့မှာဆိုတဲ့အောင်တို့ဟာတွေရောအဲ့လိုရေးထားတဲ့ဥစ္စာတွေကအဲ့ခွေတွေလာလို့ရှိရင်အဲ့မှာပါဝါရတာတွေတဘောအရာတွေပဲနောက်ဆိုရင်ဒီ MNN သချင်းတွေကလိုလို့ဒီဟိုဟာပြန်မျိုးပြဖို့တွေကကလေးပါအမေနဲ့ပါလို့စားစားရတယ်အလွယ်လို့ဒီအလားဝေးတော့အကိုပါအဝေးသွားတဲ့ဒိန်လာပြူကိုပါတယ်အဲ့ဒီဥစ္စာကို first ပါရနော်ပါလားမပါတော့ငါပြောပြမယ်ရှိရတာငါကငါမမှတ်မိတော့ဒါပေမဲ့ငါအဲ့ဒီ chorus ဆိုအရင်ကြိုက်တယ်အဲကိုဝေးစိုးအဲ့တွေ့လို့ရှင်အဲ့လိုနည်းနည်းကြာသွားမှဘာလို့လဲမပြောဟဲ့အဲ့ရှင်ဆောင်းအမိုက်တယ်နားထောင်ကြည့်ကိုတွေ့လို့ကိုဝေးစိုးလို့ဆိုတာပြီးတော့ငါတန်ရင်ထွက်လာဟောငါပါတော့ပဲအဲ့တော့ကျွန်တော်ရမ်းကြိုက်တယ်ဘာသာသူကတော့အဲ့ခဲ့အဲ့ခါမှာဘာပြောဥမာစတဲ့နေမှာလည်းအုံကျူးနေပါပါလေ but ပြောနေတဲ့သဘောကအဲ့ဒီခဲ့အဲ့ခါမှာဒါကိုကဘာအစင်မီသလားဟုတ်ကဲ့အရင်လဲကပလီမဆန်ဘူးအရင်လဲဟိုဒီဘက်ပေါ့ဒီ round call ဘက်ခြံလုံးဝမရောက်ဘူးနဲ့တတ်တကြီးထွက်လာတယ်တကယ်လုံးဝအဲ့လိုမျိုးဆိုင်းနေဆိုင်နေကောင်တိုးတို့နဲ့ဒေါက်တာရေတို့ရဲ့ဂျားတွေကကိုရေးဆိုရဲ့အဲ့ဖြစ်နေတဲ့အဲ့မှုကိုလည်းကြိုက် yes ပါလောအလိုအဖိုးကြီးမှုကြီးလေသမားလမ်းဝေးလနဲ့တိန်လွာပြူသာလို့ကွဲပြီးရောက်လာတယ်သမားဟာလောလူကဘာလို့လောသူအတူတန်ကြားနေလောကွဲသွားအဲ့တော့အဲ့တော့နားညီမလေးပြောနေချောင်းစိုးသေးလို့မျိုးပေါ့ချောင်းစိုးသေးရာသူတောက်တဲ့ချောင်းစိုးသေးရာသူတောက်လိုက်တိုင်းအဲ့လိုမျိုးကောင်းမြေကြီးလေးလဲပြီးပြတ်သွားတယ်ကျွန်တော်ရတော့မကြားပါဟာတော့ဖန်Yes yeah, so I think ma ไอ้กาละมาอกูรุตะละตะคอกตายุนเนี่ยมาဆိုဖြစ်တာလားไอ้ခေကตะละตะคอกရေတော့လည်းမဟုတ်ဘူးကအဲ့လိုပဲလုံးဖြစ်တာဗောနော်ဟိုအရင်ငါတို့လည်းဘာမှမဟုတ်ခင်ဟိုပိုင်ုန်ရသွားတဲ့ chat တိတ်လေးပြီးွားတယ်ကငါတို့စနေရပေးတဲ့နေရာဆိုတော့သူတို့လုံးချင်တဲ့ချိန်လုံးတယ်ငါတို့ပြောတယ် okay ငါတို့လည်းအဆင်ပြေရင်ဆိုတယ်ตะละတစ်ခါတော့မဟုတ်ဘူးဩအဲ့ခေတော့ဟာမင်းငယ်ကအကိုတို့ဆိုကနကနပြည်ပြောင်းပေါင်းမင်းငယ်ကအကိုတို့ဆိုသမျှပွဲတောက်လျှောက်သူကအကိုအားပေးနေတာလည်းပါတယ်သူဟစ်ဟော့ဖက်ကြီးဖြစ်နေတာလည်းပါတော့တောက်လျှောက်အားပေးတဲ့ချိန်မှာအဲ့တလောမှာအကိုတော်တော်ဝါသွားတယ်ဆိုတော့သူကပြောတယ်အဲ့မှာသူပြောတယ်ဟာလုံးနေဗျာချာလုံးနေတယ်သူအဲ့ပြောတော့ okay နေလုံးတာလည်းများနေပြီမင်းအဲ့နှစ်ထပ်တုံးတဲ့တွေဝတ်ထားလို့နေတယ်အဲ့ဒီကအားလဲဒါလဲစမ်းတာအော်ကိုရန်ချဲလဲဝါဘူးလေသူဘာတွေစားလဲပေါ့အဲ့တော့ဒါအဲ့ဒါသိချင်တာဟုတ်ဟုတ်ငါသင်တာတော့တခုခုမှားတာကွာတလားငါဘွားမှာအဲ့လိုငါဝါလာတယ်ဆိုတာဒီဟိုဒီဘက်2015လောက်မှာဒီဘက်တော်တော်ရောက်တယ်မီလီနီယံဒီဘက်ကိုတော်တော်ကျွန်လာမှငါဝါလာဒါဆိုရင် तू နည်းနည်းမြင်မှားတာဖြစ်မယ်အဲ့တော့မြန်အရန်ချဲလုံးဒါပေမဲ့အခုနောက်ပိုင်းအဲ့နောက်ပိုင်းအဲ့ကျွန်တော်တို့နိုင်နေလောက်တော့ဆိုသူမြန်မာပုံမှန်ပြန်ဖြစ်သွားတာဆိုတော့ဒါတော့မသိဘူးအေးလေအခုနောက်ပိုင်းနားတော်သေးတဲ့အားတွေပါတယ်
ခုနောက်ပိုင်းကတော့အဲ့လိုတတိချာချာတခုတည်းတော့တေချာနားမထောင်ပြတော့ဘူးအစုံနားထောင်ရတာပေါ့ဟိုကားထဲမှာနောက်ဟိုဟာ ECPC Spider လည်းနားထောင်ရတယ်ဒီလားဒါဒါဒါသူရဲ့ jam တော့ yes နားထောင်ပါလေခုနောက်ပိုင်းအဓိကတော့အဲ့လို current ကိုမပြတ်ဖို့ပေါ့နော်အဲ့တော့အကုန်နားထောင်တယ်ဒီဟာဗလာဒီသူရဲ့ jam ခက်စားမှာတော့ဒီဟာမှာဟုတ်ပါဗလာသူ program တစ်ခု complex က program တစ်ခုမှာသူသူတို့ခေတ်ကဟာလည်းဒီဘက်ခေတ်ကဟာလည်းပြောထားတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ကဘာပြောထားလဲသူကတော့မကြည့်ရသေးဘူးအဲ့ဒါကဘာလုံးရဲ့ကဘာလုံးရဲ့ပြဿနာပဲအင်းအကလီတနာပါတော့အကလီအရန်ကွာနေတယ်ဆော့တော့သူအကလီအရန်ကွာနေတယ်အကလီနဲ့ဆော့တယ်ကလီနဲ့ဆော့တော့သူရေမတော့ကလီနဲ့ဆော့ပြဿနာဟာအေးလေအဲ့ဒါညတန်တော့ကားကြတော့ပါစီစဉ်ထားပြီးပါလုံးလုံးစေတော့အဲ့လိုပေါ့အိုပြောရမယ်အဲ့ဒါအခုလည်းမနဲ့ no လုံးမရသေးဘူးကျွန်တော်လည်းမရသေးဘူးလည်းမရသေးဆိုတာလေဟိုအဓိကကတော့ကျွန်တော်ကတော့ထားလိုက်ပါပြဿနာမရှိဘူးဒါပေမဲ့တချမ်းပိုးတွေကကျတော့မန်းတော့မရရဲ့ပြဿနာရှိရဲ့ဒါပေါ့တချမ်းမှာဘာဖြစ်သွားလဲဆိုတော့တိတ်မပြောချင်တော့အလုပ်ပဲလုပ်ချင်တယ်ငါတချမ်းပိငါ့ကိုပျော်မယ်ဟုတ်လားအဲ့လိုကျွန်တော်ကတော့ဟိုကျွန်တော်ငယ်ကလေးကတချမ်းကြီးကိုဘာလို့ရှောင်လဲဆိုတော့အဓိကကိုဘလောက်တောင်းနေလဲကိုသိသွားအချိန်မှာတော်တော်နည်းနည်းဝေးဝေးရှောင်လိုက်တယ်အဲ့လိုကိုအဲတိုင်းသားတွေနဲ့နေပြတာများပါဘုရားကျောင်းကကောင်းပါလေအဲ့လိုပြသွားတော့ဒါပေမဲ့ကျန်တာကတော့အဲ့လိုမျိုးဘုရားကျောင်းနဲ့မတွဲပြလဲကျွန်တော်ဘယ်နေသွားလဲဆိုတော့ခီးတွေရှောက်သွားပြတာလေကောင်းတယ်တစ်ခါရှောက်သွားလုံးလုံးလုံးမလုံးခီးထွက်တစ်ခါအဲ့မှာဟာအောက်ပိုင်းနဲ့စင်ကာပူသွားနှကောင်သားစင်ကာပူတို့ဟာပြန်လာဒီမှာ quality တက်နေတယ်အဲ့မိမဘော်လိုတဲ့ပုံကိုယ်လိုပါမိမဘော်လိုတဲ့ rap အဖွဲ့တွေကပုံကိုယ်တွေမန္တလေးနဲ့အဲ့မှာရိုက်ပွဲတွေဖြစ်ကြတဲ့အချိန်မှာသိလိုက်တာအော်လို့ကျေးဇူးတော်လို့ငါလာအဲ့တော့အစီငါလည်းတီးခေါ်တော့ဆိုရင်မှပေါ့နော်အဲ့ခစ်ပြောင်းသွားပြီအဲ့လိုမျိုးဟိုအလုံးကျော်သိရှိရရှိရော Facebook ပြရပါတယ်အားလုံးက AC ပဲတော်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 အဲ့လေဖုန်းကြောင်တာကဘာပြောရန်ဖြစ်တာလဲဆိုင်သောပါဘူးစကြစကြဒါဒီဟိုအခုတော့လာတော့အရင်ကျွန်တော်စလဲဘူးတဲ့အိမ်မှာပဲအခုဒီနေတော့ဘူးလားဟုတ်လေအဲမဟုတ်လေဒီဘက်ဘုံကျော်လမ်းမှာပဲဒီဘက်တိုက်ဘယ်ဘက်ချရောက်ပါလဲဒီဘက်တိုက်မှာဟိုလမ်းမှာထွက်တော့ပြီးလက်ကုတ်ဒီနဲ့ကလားနေဆိုင်ရှိသေးလားရေးသေးတာလားဘာလို့လားရေးသေးတယ်ဒီလိုမျိုးဒီလိုမျိုးကားလာကကားဘာလို့အဲတက်တက်ပြီးပါရီပေးတဲ့အိုင်တယ်လေရေးစေးရေးစေးလမိတ်လည်းရသေးတယ်ရတယ်အကုန်အရင်တိုင်းပဲဘာမှမပြောဘူး traffic ရှိလာတာတခုပေါ့ဟုတ်ကဲ့ဒါပဲအဲ့ညာရရှယ်ကြီးပဲဟုတ်တယ်ညာရကြိုင်းဟိုတခါအပြီးရပေါ်လာတယောက်ကကိုပေါင်းရွှေခေါ်လာဟုတ်တယ်ကိုကြီးဟာအဲ့တော့အဲ့ကြောင့်တော့မပြောတော့ပါဘူးအဲ့အဲ့တော့လက်သွားတယ်ထားလိုက်ပါလား so အဲ့ဒီတော့မှာကျွန်တော်တို့အဲ့တော့ဆွေးနွေးခဲ့တဲ့ subject တွေနဲ့အခုဆက်ပြီးတော့ကျွန်တော်တို့အသက်တာမှာဆွေးနွေးတဲ့ subject တွေနဲ့ဟာဘာတွေပြောင်းလဲသွားလဲဘယ်သူနဲ့သူတို့တွေနဲ့လားအဲ့အဲ့ကောင်ကျွန်တော်လည်းတစ်ခါတည်းပါတာဟုတ်အေးကွာတော့ဗောအဲ့လေကွာသွားပြီပိုလိန်မာသွားကြတယ်ဗမာတရေဗမာတရေကခဏခဏလာတယ်ဟုတ်လားလာတယ်လာတယ်ခုလဲလာပါသေးတယ်သူဖြစ်ဖြစ်ရှောက်ကားလာလာထူးလွတ်တော်အမတ်ကဘယ်ရောက်လွတ်တော်မဲလွတ်တော်မှာဗောလွတ်တော်မှာခါတလေးလာတယ်အင်းကောင်သူကမတွေ့ဘူးသူတချင်းလို့ဟုတ်ပြောတာနှစ်ပုတ်လောက်ရှိတယ်သူအเจ้าရလည်းတည်ထားပြီးပြီဟုတ်ကဲ့အဲ့လိုငါလောလောဆယ်မရေးဘူးဘုန်းနဲ့လုံးပါဘုန်းက asset အတွက်ပေါ့နော်ဒါပေမဲ့ तू သွားငါတို့မှာဟိုကြီးလာတော့ပိုအရင်တော့ဆိုရင်တော့ဟိုမှာထားပါဘွားဘွားဆိုရင်ကဲဘွားဘွားအเจ้าတဲအောင်စလိုက်တာနဲ့အဲ့နောက်အကုန်လိုက်သွားကြတော့အခုကကြီးလာတာနဲ့အမြဘာဖြစ်လာလဲဆိုတော့ဒီ environment ကြီးကွာလာတယ်အဖြတ်တန်းရတဲ့ဟာတွေဟိုတွေ့ကြုံတာတွေကွာလာကြတော့လုံးဝအတိတာကြီးချိန်သွားတယ်တောင်းတော့မတူဘူးဖြစ်နေအဲ့တော့နောက်ပိုင်းဘာလို့လဲဆိုတော့ကိုတွေ့ရသူကြိုက်တဲ့အကြောင်းအရာပြောအဲ့ဆိုအဲ့ဒီဟာကငါတို့နည်းနည်းလေးပူအားဆိုင်ရတယ်အရင်နဲ့ဆိုင်ဥပမာငါအကြောင်းအရာနောက်ဆိုလဲသူတို့အဲ့လိုပဲလိုက်ရတယ်ဟာပဲနည်းနည်းတော့ပုံပြီးရတော့အရင်လိုတော့မငင်းတော့ဘူးဒါပေမဲ့လည်းဟုတ်တယ် discuss လုပ်ရတဲ့ဟာပုံများလာပုံများလာတယ်အဲ့လိုရှိတယ်အဲ့တော့တခါတလေထွက်မဲ့ဟာကြာပူကြတယ်ဆိုတော့အဲ့ဒါလည်းပါတယ်တခါတလေတွေ့ရမှာနေဝက်လောက်တွေ့ကြတာသိရမလားအဲ့အတော်တွင်းမှာဆွေးနွေးစကားဝိုင်းစကားဝိုင်းစကားဝိုင်းအဲ့လိုမျိုးတော့ရှိတယ်အဲ့ဒါဒါဘယ်သူက
ကလေးအပြင်မှာလာတွေ့ရလားသူတို့ဟောသူအပြင်မှာတွေ့ကြတာများကာသီအော်မြင်းနီကောမြင်းနီကောမှာတွေ့ရတခါသေးပဲသွားလဲဆိုတော့တခါတလေအဲ့လိုအေးဆေးရှိမဲ့အဲ့လိုဘားတစ်ခုခုသွားတယ်အဲ့မှာထိုင်ပွားလိုက်တာကျွန်တော်သဘောကျဆုံးကဥိုက်စီနဲ့ပတ်သက်လာရင်ဘာသာအဲ့ဥိုက်စီက initially နဲ့ကကျွန်တော်စတွေ့ကြတဲ့က initially နဲ့တွဲနေပြီဟုတ်တယ်တွဲနေပြီးတော့ဒီဒီနေ့ ਉਹ လည်းရတယ်ဒီနေ့တည်းရတယ်ချလိတယ်ပြောချင်တာလေဒါကလောကဟိုစားတယောက်ပြောင်းသွားတယ်မရှိမတွေ့ဘူးဟိုဖောက်ပြန်တဲ့အတန်လည်းမကြောက်ဘူးဒီမှာအစ်သေးပဲလောကအစ်သေးပဲဘယ်လိုလဲဟိုဒီပြဘသစ္စာရှိရှိနဲ့လောကဘယ်လိုလဲဟိုကလေးတစားဒီနေ့ရောက်ကလက်တွဲနိုင်တဲ့ဟာကိုကျွန်တော်ဟိုသဘောကျတယ်အဲ့ဒါဘယ်လိုလဲဟိုဒီမင်းရောစလုံးနဲ့ဘူးတော့မယ်နော်အင်တာဗျူးတော့မယ်ပြောတော့ကျွန်တော်ကဟိုဂျောင်ဂျောင်ကြီးဟိုင်လိုက်မပေးပါဘူးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကအဓိကကဘသူပေါ်ဘသူကပို့ပြီးတော့ပြောမလဲကျွန်တော်စကားနဲ့ပြောရင်နှိမ်ချတယ်လို့ခေါ်တာဒါပေမဲ့အဲ့ဒါကျတော့သတိခံလာတစ်မျိုးတည်းထက်ကိုလူအင်ကိုမလိုက်ဘဲနဲ့ဒီအိမ်တောင်အစဉ်ပြေဖို့ကိုဒီပြောမလဲကိုမကြိုက်တော့လဲကိုချစ်တဲ့လူကြိုက်တဲ့အတွက်ကိုအဲ့ဒါကိုလိုက်ရောလိုက်တဲ့ဟာမျိုး moment မှာဘသူကပို့ပြီးတော့များမယ်ထင်တယ်ချင်းနေပေါင်းမေးတာမဟုတ်ဘူးဒါပြောလို့ရတယ်အဲ့ဒါဒီလိုကွဟိုရေဘူးကအားဖြင့်ပေါ့နော်ရေဘူးကအားဖြင့်ခုနကဂျေပြောသလိုတယောက်ယောက်ကဟိုရှော့ပေးရတယ်ပေါ့နော်တယောက်ယောက်ကသူ့ကိုဖြည့်ဆည်းပေးရတယ်ဓာတ်မှန်တယ်ဒီလိုပဲရှိကြတယ်တယောက်နဲ့လူဆိုတာနှစ်ယောက်ကမတူတာများတယ်ဒါပေမဲ့ငါတို့ပြဿနာကဘာလဲဆိုတော့ပြဿနာမဟုတ်ဘူးငါတို့ရဲ့အဲ့ဟာလေးပေါ့နော်ငါတို့ရဲ့ relation အဲ့လိုမျိုးဖြစ်နေတာဘာလဲဆိုတော့အဲ့အားလုံးအကြိုက်အားလုံးတူတယ်။ဒီလားအကြိုက်တူတယ်မကြိုက်တာလည်းတူတယ်ပြီးတော့ငါခံစားလို့ရတာသူခံစားလို့ရတယ်သူသိတယ်။ Okay ငါပြောရင်သူနားလေတယ်ဟောသိလား။အဲ့တော့တော့ပေါင်းတဲ့အပေါင်းတင်းတူတယ်။ဟောပါပဲ။အဲ့ဒီဥစ္စာငါတို့နှစ်ယောက်အဲ့လိုကြီးသွားလို့ရနေတယ်။အဓိကအကြောင်းရင်အဲ့ဒါပဲ။နံပါတ်1ငါတို့ကြောင်းကြောင်းချစ်တယ်။ Okay တကယ်ချစ်တာမှန်တယ်ငါတို့ဘယ်လောက်လဲမသိဘူးအားလုံးဟောကြတယ်။ကြီးသားတက်တန်10နှစ်မှယူတယ်။ဒီတော့တန်းစနေမှာဒါယူကျင်းနေပါ ਈ ကျင်းနေတာဟစ်ဟော့လောကမှာဒါမျိုးမရှိဘူးဒါဆိုတော့ဒီလိုဖြုတ်တဲ့အစောပိုင်း MC တွေထဲမှာဒါလုံးဝ confirm လောတင်ချာပဲကျန်လာရတာကြီးအစိုးမှာကွာစချစ်စင်းအရန်ဆိုတဲ့ rapper တွေလေအဲ့လောက်မမြဲဘူးအေးအဲ့လောက်ကိုနော်အားကြီးစိတ်ဆယ်နှစ်ဖြတ်သန်းပြီကွာတိတာအားလုံးတည်ပါ ਈokay အဲ့တော့ငါတို့အဲ့ဒီတော့ပြီးမှပြောတာငါတို့စီစဉ်ပြီးမှယူတော့မယ်ယူလိုက်တယ်ဗျာငါတို့ယူခြင်းနဲ့နေမှာကျွန်တော်ယူလိုက်တယ်အဲ့ဒီဒါဆိုရင်အရင်ကျွန်တော်တို့ဟိုစတင်နေ VCD ရင်းမှာဖြန့်ချီရရိုက်နေတော့ကအကိုတို့ရဲ့ဒီ gear တွေတော်များများကဟုတ်ဟာဒီဇေဟိုအဘိုးတို့ကလည်းမာရာလာသွားဝယ်တာလားအဲ့တော့မဟုတ်တောက်ဝယ်တာမဖြစ်နိုင်ဘူးဝယ်ဟိုအဓိက father ဟုတ်လားဟိုမှာအိုက်ခက်ကတမောလေတမောသားလေးဆိုတော့အဲငါတို့ဆက်တွေ့တော့ရှိတယ်လိုချင်တာလေးတွေမာတယ်အဲ့တော့စာအုပ်တည်တာ east bay လေeast bay ဆိုတဲ့စာအုပ်ထုတ်တယ်တန်ယုံနေရနေအဟောင်းဆိုင်ကိုရောင်းနေဟိုကတော့တလားတော့နောက်ကြမှာပေါ့တလားတော့နောက်ကြတဲ့ဟာရောက်ရင်အဲ့တော့ဝယ်အဲ့ကောင်ကြီးကြည့်ဖြဲစာရေးတဲ့ဖာသာရှိကိုစာရေးရအဲ့ခေတ်ကစာရေးပြီးပို့လိုက်ရောလာပေါင်းများစွာကြားမှပြီးမှရောက်လာလိုချင်တဲ့ဟာကိုခဏဆောင်းရတယ်လာနေချီဆောင်းရဒီကိ trigger တော့ကိလို့မဟုတ်ဘူး no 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 အလိုဆိုရောက်လာတာမဟုတ်ဘူးဟာချိုင်းနော်အဲ့ကိုလေးရှိရဟိုအကိုတော့ကိုယ်တဲ့ဘောင်းကြီးတွေကအဲ့ခေတ်ကလေအောက်မှာတော့ပုံနေရလေဖနက်ပုံမှာ၄កောက်ချိုးလောက်ရှိရပုံနေရအဲ့ဒါဟာငါလည်းအဲ့ဘောင်းကြီးလိုချင်တယ်ဟုတ်လားဟုတ်လားကျွန်တော်ကမနေပွားအောင်ခွာကြအောင်ဝင်နေရတဲ့အချိန်မှာသူတို့ကတော့လုံးဝအောက်မှာပုံပုံနေတာသူအဲ့ဒါအောင်မှာသူကကပတ်နဲ့သေးချာပြန်ပြီးတော့သေးချာထိုက်ဟိုကအခုနီးပါးလိုက်ပွားအောင်ဝင်တာဟိုဘက်တခြားဘက်နေတခြားလူတွေပေါ့နော်ဟိုတဲလူတွေလည်းပွားတယ်မကုန်းတော်လည်းပွားတယ်အကိုကပွားဆုံးပဲလူကောင်သေးဆုံးပွားအဲ့လိုဖြစ်နေကိုတူရအလောက်မပွားအောင်ဆရာသေးကိုတူရသူအာမီဂျက်ကစ်တွေဝတ်တာဟုတ်တယ်ဟာပူမနဲ့အဲ့လိုတိုင်းတိုင်းနဲ့တိုင်းတိုင်းမသူရောက်ကလည်းအများကြီးဝန်းစရာတော့မလိုဘူးသူကတော့အဲ့လိုသရေကောက်ကောက်လေးနဲ့သူကအဲ့လိုရောတကရုံးကလေးနဲ့လေသူပိမိန်ကြောင်ကြောင်ရှည်ရှည်လေးပြနေတာအဲ့လိုမျိုးတန်းသူအစင်ပြနေတယ်လို့တတ်မှတ်လို့ရတာပေါ့နော်ဗမာစံစံလေးအဲ့လိုမျိုးသွားနေ
Alo nama kau beli dah nama apa? Rest in peace. Terus ni kurai. Nampak ni mewi dah. Tapi tu apa? Lama kau hingga, hingga ya cai. Tapi size kau ni size. Tapi kaca apa ni kau? Tapi ada kau itu lama. Tu macam. Tapi ni ada tu. เนี่ยเลยตอนเนี่ยเลยชอบจริงเลยตอนเนี่ยตอนไม่ใช่หนาวที่เขาชอบจริงเลยไม่ใช่หนาวตอนตอนตอนไม่ใช่หนาวที่เขาชอบจริงเลยตอนเนี่ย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 ตอนไ
အဲ့တော့အသားပြီးတော့ရိုက်စင်ချင်းမှာဒီမှာကျွန်တော်တို့သွားပြရတယ်ဆီးစနစ်တူတယ်လို့ပြောတာဟာတော့ငါဝါနေလို့လာကွာဆက်ရအဲ့တော့ဘယ်လိုများလဲအဲ့တော့အခုနဲ့ဒီကျန်တဲ့တော်တော်ရေဒီအိုက်ခက်ကတော့တော့ပေါ့နော် 0 ရယ် NS ကျော်သူဆိုလို့ NS ရယ်တော့တခြားအဲ့ ဖြိုးကြီးတော့ကြတော့အဲ့ဘက်ဒီဘက်အခုတော့တွဲနေကြသွားသွားတွေ့လာအခွဲတော့မှာပါလာဝမ်တို့ဒူပွိုင်းအဲဝမ်တို့ဒူပွိုင်းအုပ်စုအဲဖြိုးကြီးတော့ကျော်သူဆိုးလို့နဲ့အတူတူအကုန်လုံးစုံကြတဲ့အချိန်ပေါ့ဟုတ်တယ်သူတို့ကျွန်တော်အဲ့ပါတီတွေပေးနေကြဒီစကြန်တွေထွက်နေကြအရင် ပါပါလားရကြီးရတရီရဗျာဗျာကြီးရတရီရဟဲ့ဆက်ပါအောင်သူအဲ့ဘာပြောမြင်ပဲရသူစားတာဒီကရန်နဲ့ဆိုစမုတ်နဲ့မင်းသားတွေကနောက်မှသူတို့ကသူတို့ကြံနေတာအဲ့မဲ့ထူးစားတာကျွန်တော်ဒီနေ့ထီလင်ပြန်ပြောပြဖို့တော့ခက်လိမ့်မယ်လုံးမကြည့်ရသေးဘူးငါလည်းကြည့်ရကြည့်ပဲအရင်မမှန်မိတော့လောကြီးတော့ရှီရတယ်ပြောတယ်ရတော်တော်ခွီရတယ်ပြောတော့အဲ့လိုမတကယ်ရတာလည်းဘုလို့ဒီကေ ဒီကလေးတွေဖေ့စ်ဘွတ်မှာဝိုင်းမီကန်ခွက်နေတဲ့ဟိုရုပ်ရှင်တွေလို့မဟုတ်ဘူးကွာနံပါတ်1ချင်မကားဘူးနော်ရစပက်နဲ့ကလေးတွေဝိုင်းမီပြောနေကြဝိုင်းမီကန်ခွက်နေကြဝိုင်းမီဆင်းနေကြတဲ့ကားတွေလို့မဟုတ်ဘူးဇကားတွေလို့မဟုတ်ဘူးနဲ့အဲ့ဒီခက်ကမြန်မာကားတွေကရီရတဲ့ကားတကယ်ရီရတာပြောတယ်ကြည့်ပြန်အောင် negative ပြောတာဒါရီခါမှတော့ကျွန်တော်သူစားတော့မကြည့်ဘူးအဲ့အိမ်ပြန်ပြောပြရဖို့တော့ခက်လိမ့်မယ်ကြီးတော်တော်ခွေးရတာနန္ဒာလိုင်းကြီးပင်လေး ဟာဘာလို့တော့ပေါင်းရရတယ်တော့ခွတ်တော့ခွတ်လောင်းလို့မျိုးနန္ဒာလိုင်းအဲ့လောက်ရရမယ်မှန်းဟိုမသိဘူးလို့မြင်ရှေးကအဲ့မှာအဲ့ဒီကားထဲမှာဘယ်လိုသူကမှတော့ကျွန်တော်ဒီသေးအောင်ဆောင်ချက်ကိုမြင်ရှေးကတွားကြည့်တာဟောတကယ်ကြီးရတယ်ပြောနောက်ဆိုအခုတော့ကအဲ့ ကောင်းမယ်လေဓမ္မုံတွေမှာကောင်းမယ်လေလို့တွေ့တယ်ကောင်းမယ်လေးလက်ပါမယ်အင်းအားရမိုက်တယ်အဲ့တော့ကျွန်တော်ကတော့အဲ့တော့ဆောင်မိုးပွဲနဲ့နှပန်းလုံးတွေအချိန်ဆိုတော့မမသိပြီးတော့မသိလိုက်အောင်အဲ့ဥပဒေဒီနေ့ဒီဟိုဟာဘယ်လိုလဲမလွတ်တန်းမြမတန်တနင်္ဂနွေနေ့နေ့တွေမှာတော့လကောင်းဟိုအခုဒီစကိုင်းနဲ့တော့လကောင်းပါတော့ အမဒီဗီဖော်အဲဒီမှာတော့ကောင်းမြန်မာပဲဖြစ်ဖြစ်မြန်မာသားမှာတော့ကောင်းပါပျံပျံပြားတဲ့မြန်မာရုပ်ရှင်တွေကအကြိုက်ဆုံး၃ကား၃ကားတော့ဘူးအဲဒီဟာဝမ်တူသူတိုက်တယ်လို့ပြောပြီးတော့ပြောရရင်မကြည့်ဖြစ်ဘူးကွာဒါပေမဲ့မကြည့်ဖြစ်ဘူးသူ့အချိန်လေးတွေတော့ရှိရပါတော့ဥမာအခုတကြံနီးလာပြီဆိုငါတကြံမိုးမျောတယ်ဂျံမိုးအရင် အဲ့အဲ့ဟာတော့အရန်သဘောကြတယ်ပုံမှန်ကတော့မကြည့်ဖြစ်ဘူးသူတို့ကားဟောင်းနေတော့လွှင့်လိုက်မယ်ကားအဲ့လိုအဟောင်းကြီးတွေတည်းကဆိုဒီတိုင်းကြိုက်တာပြောမယ်ရလားရတချို့ကနံမဲတော့ငါမသိတော့ဘူးအဲ့လိုဘာလဲပန်းမြန်လေးကဥယျာဉ်မှုလို့ပေါ့အဲ့ဒါဟိုးအရန်ခက်လည်းမရောက်ငါတို့ငငယ်တော့ခက်ကွာဟုတ်လားပန်းမြန်လေးကဥယျာဉ်မှုလို့နောက်အဲ့လို
ยังน้องอ่ะนั่นแม่น้องเปียงไปอ่ะที่ว่าว่าเลยชิวโมะสุดเปียงถอดละอุจอยชายอ่องยูโรชิปเวยอุจอยใดช่ยสาวยันผิวละดูไม่กล้าว่าชัเปวลี่ยนสามอย่างอ่ะไม่จริงๆละตัวชิวโมะสุดเปียงยูโรชิปเวยอะไรบ้าสิชิปเวยมาบ้าอุจอยเนี่ยอะไรစင်နဲ့လူတွေဟာရိုက်တာနှက်တာဆိုတာအဲ့လိုမျိုးအဲ့လိုကားတွေအရင်သဘောကျတယ်တော်တော်အဲ့နံပါတ်3အဲ့နံပါတ်သိကြတာမသိမိုက်ချက်ကကန်းကုန်အပေးလို့မရလို့အဲ့ခေတ်ကအဲ့မိုက်ချက်ကကန်းကုန်ဆိုတာပေးလို့မရဘူးပေးလို့မရတော့ဘာနံပါတ်လဲမသိဘူးအခွေဆိုင်နေမှာတက်လာရှုမောဝဆိုပြီးတော့ဘာလဲရှုမောဝဆက်မှာအကုန်လုံးကကြောင်ဝါဒါပေမဲ့မိုက်ချက်ကကန်းကုန်အင်းကြီးလည်းကြိုက်တယ်အဲ့ကအဲ့ဒါရဲ့နာပဲအဲ့ဒါရဲ့နောက်ပန်းမြန်လေးကဥယင်မူဥကြောကားလေးပဲအဲ့မှာသုံးကားရှိတယ်နောက်အဲ့လိုပေါ့တကြံနဲ့ပတ်သက်တဲ့ကားလေးပေါ့အဲ့လိုအဲ့လေးကြိုက်တယ်โอเคအဲ့လေဆိုင်အောင်လို့နော်ဆိုင်အောင်လို့ဒါကမှဆိုင်အောင်လို့နော်ဇင်ကိုရောကြောတာကောင်းလို့ကောင်းနေတာသေမကောင်းလောမြများပဲထွက်သွားကြပြီဟိုလူညာလေးဟိုသူတို့ရုပ်ရှင်တွေကျွန်တော်တို့သေချာအောင်ဘယ်လိုပြောမလဲ preserve လုပ်ထားတယ်ရှိတော့ရှိမှာပါရှိလိမ့်မယ်ဒီ34လမ်းဒီပဲအုပ်စုတွေမှာရှိမှာပါတေချာသူတို့ဘာလဲအဲ့ဒီကကားတွေကဒီနောက်ပိုင်းတထောင်ခုနဲ့နောက်ပိုင်းမှာတချို့ကတွေစဉ်းစားမပေးတော့ဘူးလေဟုတ်တယ်အဲ့ဒီတော့ကားတွေကစဉ်းစားမပေးဘူးသာပြောတာအဲ့ဒီကတော့ပေးတာရတယ်ရတဲ့ဟာတို့ဖစ်တို့ပြီးလို့မျိုးလုံးကြီးမြက်ပြူကြီးလဲပြေးသွားတာတော့အဲ့လိုကားသွားတဲ့ရုပ်ကြီးတော့တောက်ပြာကြီးလေတကားတွေ့ဘူးရဲ့ဥကျော်နဲ့လားမသိဘူးအဲ့ဥကျော်နဲ့နောက်အငယ်သေးဥဆောင်မမှတ်မိတော့ဒီကောင်มาเปี้ยပြီးတော့အိမ်တော်တက်လာပြီးတော့တူပါမလားစောပါမလားအိုက်ခန့်နေပါရတယ်အိုက်ခက်ကြည့်သဘောကြီးဟာအဲ့ဒါကြီးပေးတယ်ဟာဆိုပြီးတော့ရှေ့တူမှာနောက်ဆုံးမှာဥကြော်ရဲ့နေအုပ်လိုက်တော့မှာပြန်လာဒီဘောအခုဘွားမှာအဲ့ဘောလားမစင်မစင်နေခဲ့နေတော့ဒါတွေလိုပဲပြောလို့ရတယ်နောက်တော့စသာမင်းအဲ့လိုမျိုးကောမီပါအဲ့လိုရင်းမိသွားတဲ့ဟာမျိုးတွေဘာလို့ဖြစ်နေဘူးလဲဘာနဲ့ပဲပတ်သက်ဒီပါရိမ့်မိရလောက်တော့အရန်အကွက်ရွှေမကြမ်းအကွက်စိတ်တယ်မှန်ပါဒီမှာအစောကိစ္စတော့ကျန်တဲ့အဲခန္ဓာကိုယ်ပိုင်းဆိုင်ရာတွေပြောတာမဟုတ်ဘူးဒီကဒီအတောက်စားအတောက်စားတော့အဲ့တကြောတော့ရှိတယ်ဒါပေမဲ့ငါတို့ကဘယ်လိုပြောမလဲဟိုလူတွေပြောနေကြရှိတယ်ကြောင်ချီးတဲ့မှာအဲ့လိုပြော့လေးနဲ့နန်းနေတာအဲ့လိုမျိုးပေါ့နော်လိမ်မာလားမင်းလည်းမလိမ်မာဘူးစိုးလားမင်းလည်းမစိုးဘူးဒါပေမဲ့လှုပ်ချင်တာတော့လှုပ်တယ်အဲ့လိုလူကြီးကအဆုံးကြမှာသိရတဲ့ဟာမျိုးတွေအများဖြစ်တယ်ဒါပေမဲ့အေးစေးပါနောက်ဆုံးတော့ handle လုံးနိုင်တယ်နဲအဲ့တော့ပြဿနာလေးမရှိဘူးပြီးတော့ပြဿနာအကြီးငါ့အတွက်အကြီးမားဆုံးအာသာချက်နဲ့ပြဿနာပါလဲဆိုတော့တောင်းတမရတာဟုတ်ကဲ့ဘယ်တော့မှတောင်းတမရအောင်လှုပ်ပြီးသွားရဟိုပါပါလေဒီဒါအာဆိုရင်ဟိုဒီမှာမာရောဟောအခုအခန်းထဲမှာကိုရင်းတော်ကိုကူလာလာလာလောင်းတော့အဲ့ဒါအခန်းထဲမှာမဟုတ်အဲ့ဒါငါကားပေါ်မှာပတ်ဆက်တယ်အဲ့ဒါပြောရင်အမင်းနဲ့ဘော်ဒါတွေအဲ့လိုစုံညလဲအဲဟင်းတော်ကြောင်းရောက်သွားရဲဆိုရင်အဲ့ဒါအမြဲပြောဖြစ်တယ်ကိုလာလောင်းတော့သူငါ့ကို तू မကြည့်ရမှန်တယ်တော့မကြည့်ဘူးသူဘာလို့ငါ तू စုတာဟုတ်အဲ့ချိန်တော့ငါလောကမတော့မစားလေလောကမတော့မစားဘဲနဲ့ငါဒီကောင်တွေကိုအကုန်လိုက်ပို့နေရတာပဲသွားမယ်ငါအမြဲအကုန်ပို့ပေးတယ်ဒီကောင်လေးတောက်လဲငါအမြဲထိုင်တယ်သူတို့ရည်ငါရည်တယ်ဆိုတော့ငါအကြည်တောက်နေဟောသလားကြည်တောက်နေတော့အားလုံးလွဲနေရအောင်ငါအကုန်မြင်နေရတယ်အဲ့တော့ငါလိုက်စုတာဟေ့အောင်ဒီလိုမလုံးနဲ့ဟေ့အောင်မင်းကဒီလိုဖြစ်နေတာငါဆောင်းငါဤပေါက်တဲ့ကောင်ဖြစ်နေဟောသလားလိုက်ဆုံးမနေလိုက်ဆုံးမတော့ဒီကောင်ငါမပြောလဲမပြောဒီကောင်ငါအရန်ချစ်တယ်ပြောလဲမပြောချင်ဘူးတွန်းလန်တွန်းလန်တွန်းလန်လားအဲ့လိုမျိုးပေါ့ခြိုက်လဲမခြိုက်မပြောနဲ့ပေါ့ငါဟွာဖြစ်နေတယ်ပေါ့မင်းမူးနေသေးတယ်ပြောတယ်ဒီမှာဘာလာလဲမပြောနဲ့ပေါ့အဲဟောဂျေပြောတယ်ငါအခမ်းဆိုဒီကောင်စိတ်စက်သားကြောက်စက်သားကြောက်စက်သားကြောက်အဲ့မြင်နေရှိတယ်စက်သားကြောက်ဇီးမှာကွာနှီးသုံးဇီးရှိတယ်ဒီကောင်စက်သားကြောက်ပေါင်းမျောများစွာစားတယ်အဲ့နှီးတွေကိုမစဉ်းစားကြည့်လဲငါအခမ်းလဲမှာအဲ့နှီးတွေပေါ့ငါတက်ဟိမင်းငါအခမ်းလဲမှာပေါ့ဆောက်ကမပေါ့လို့လဲအဲ့လိုချက်ချင်းတိတ်မဲ့အပြောပါမြောင်းရင်ဘာလို့လဲဆိုအဲ့နှီးကိုဖောက်ဟိုတနေ့အောင်ရောက်ပါဖောက်ဟိုတနေ့အောင်ရောက်ပါအဲ့ဒီကောင်ကအမြဲကြွယ်ဟာဟိမ့်တော့အမှန်တရားဆိုပြဘူးကတော့ခေါင်းဆိုးရအောင်ဘွားမှာခလာကတော့ကျွန်တော်ကမိတယ်နော်မိတယ်အိမ်ထဲမှာအဲ့လိုပြီးဆို
ခါအဲ့လိုအစောကြီးဖားသားကြီးအိမ်ပြန်မလာဘူးထင်ပြီးအစောကြီးအဲ့တော့မွတ်ပြီးတော့ဒီကုန်းကဘိုင်းတရားပြန်လာပြီးဟေးဆိုအတန်တကြားလာဟာသေးပြီးဆိုပြီးတော့အိမ်အောက်ကိုအမြန်ပြေးဆင်းပြီးတော့မျက်နှာပြက်ဘွမ်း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 ဆိုမျက်နှာကိုသိချပလိုက်တာလမ်းဝါးကြီးပေါ့အဲဘာလို့ပြောတော့ရှင်းတော့အဲမျက်နှာကြီးပဲလမ်းဝါးအထဲမှာမလမ်းဘူးလေအထဲမှာဒူးဒူးဒူးတဲ့ဒူးနေတယ်ပြစားမယ်တပည့်ခါတူစားမယ်အမ်စားသေးမရအောင်အလုပ်လုပ်စားအဲစားတော့မယ်ဆိုဒီမှာတော့မျိုးလုံးကိုကြည့်ရတယ်တန်းသေးရဲ့လေဘလောက်ပဲဟိုကြည့်လင်းနေကြည့်လင်းနေအထဲကိုကြည့်လိုက်တာလေသေချာမြင်ရအားကငါ့များအမေကိုဟင်းနေရလာရတချက်ပဲပြောရအောင်အဲတဟမကလိုက်အစီးရလိုက်ချာနေဟမကပြီးရလားပြီးမှာလေဟမကอ๋อไอ้ห่าไอ้ห่าละไอ้ลูกก็ฟังซะมั้ยอ๋อเอ๊ะเฮาตาเว้ยบ่มีผู้เว้ยว่าเห็นน่ะนอกจากจะก้อว่ะเลยเดี๋ยวเสียตาลิเสียจะมาก้อนอกจากฟังซะนะเนี่ยมันก็ไปบ่ได้เลยฮะตื่นขึ้นล่ะนี่แหละบ่ได้ไอ้ห่าก็อีแลอีหยาซะมั้ยนี่แหละบ่ได้ไอ้ดาตัวเราไอ้ฟิซรีมကိုရွာတာနဲ့ VCD ထွက်ပြီးရဲ့နောက်ပိုင်းဒီ SAM မထွက်ခင်ဘဝနဲ့ဒီထွက်ပြီးရဲ့ဟာမှာဒီကအဓိကပြောင်းလဲသွားတဲ့ point ကခုန timeline တစ်ခုလုံးပါပါဘယ်ဟာကဒီ prime အကြီးဆုံးအချိန်လားဒီကကတော့ထွက်ပြီး6လတစ်နှစ်လောက်မှချိန်ကစဟောဖြစ်တာဟုတ်အဲငါပြောဘူးလေနည်းတယ်ငါထွက်တဲ့ချင်းတော့ဘာမှန်းတော့မသိဘူးသိလားငါတို့ဟိုငါတို့ကြိုက်တယ်ဆိုတာဒီလက်တဆုပ်စာလူအုပ်စုပဲရှိရပါတယ်လားအဲ့ဒီကနေပြောမှထွက်ရတာဆိုတော့ထွက်ချင်းနေရလဲဘူးမှလမ်းမဝဲဘူးငါတို့ဂျေးပြောဘူးလားမသိ34လမ်း EMG ကဖြန့်တာဟုတ် EMG မှာတော့သွားထိုင်နေငါတို့ခွေထွက်တဲ့နေ့ဆိုပြီးတော့လူတွေလာမယ်ပေါ့လူတွေဝဲမယ်ငါတို့ရောင်းမယ်ငါတို့ပျော်နေတာအဲဦးညထွက်ရလဲလာပြီးတယ်ဟိုဒီကောင်နေအားငယ်နေမယ်ဆိုပြီးတော့ရောက်လာမိုးတွေကကြောက်ဖြစ်ချင်တော့ပြောင်းမယ်မလားဘာလို့မလဲမွေးသူကចောင်းဖွင့်လာတာအဲခုနလပိုင်းဆိုတော့ဘာလို့မလဲမိုးရေကြွားပြောအဲ့မှာဦးညွှန်းတို့လည်းဂျာကြီးနေပြီးတော့အဲ့အောင်ငါတို့ပြန်တော့မယ်ဆိုပြန်သွားအဲ့ငါတို့လည်းဒီလိုပဲငိုက်ဆိုင်ငိုက်ဆိုင်နဲ့ပြန်လာကြအဲ့ရနေမှာသူဖြည်းဖြည်းချင်းဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့မှသွားတာအဲ့တော့ချက်ချင်းကြီးတော့ငါတို့ကဘာကောင်းမှမဖြစ်သွားဘူးအဲ့အဲ့ရီယာနဲ့ဒီ VCD ထွက်ပြီးတဲ့ချိန်ကတော့အရန်ကွာပါလေဒါပေါ့ VCD ဒါကတော့ထုံးစံဘူးနော်ထုံးစံနော် VCD ရအကြောင်းပေါ့ဒီစီရီယားလည်းဒါဟိုအတွေ့အကြုံအရင်ရှိတဲ့ဟိုအစင်လာရှိတဲ့လူတွေကမြင်တယ်လေတလားအမဦးချင်းခင်တို့ဆိုဒါတသက်လုံးဒါနဲ့လောက်ကန်စားတော့လာတဲ့လူတွေဆိုတော့သူတို့က VCD ကိုယူလိုက်တယ် VCD ပြင်သူက DVD ဟုတ်တယ်ဟိုငါတို့အဲ့ဒါလည်းဘာမှမသိတော့ DVD ထွက်မယ်ပေါ့ပျော်နေတာပြီးတော့မှ record ကိုအခုမှသေချာသိတာဒီဒီဥလက်ရိုက်တယ်တစ်ခွေလုံးဒီမြန်မာနိုင်ငံရဲ့အဲ့လို DVD ပထမဆုံးအချက်ကအဲ့ကောင်ဝါးအဲ့ငါ့ဘီမတ်တည်တယ်။အဲ့ပထမဦးဆုံးမယ်။ကျိုင်းနော်။ဟုတ်တယ်။အဲ့တော့ကျွန်တော်ကဆက်တော်မရှိဘူး။အေး။ဆက်မရှိဘူး။ဒီစားကလည်းဒီဗီဒီယိုစားကိုပြန်ပြောင်းယူပါလို့ဆိုတယ်။ဒီလည်းခေါ်ပါ။အဲ့ဒါလေးတော့မှတ်တရား။အဲ့တော့ဒီအလုံးပေါ်တော့ပြီးသွားပြီလေဟိုအလုံး။ဒီဆိုတော့ငါဟာလား။ဟိုအလောက်ပဲထင်မယ်ဟာ။ခွန်ရှစ်ပေါ့။အဲ့လောက်ပဲ။အချောတက်ဖို့လေးတွေပဲကျန်တာ။ဒီတော့ဂျားလဲမှာနည်းနည်းလေးရက်သွားတာပါတော့ငါကုတိရှိမှလုံနေအောင်စတူဒီယိုခဏတော့ပိတ်လိုက်တယ်စတူဒီယိုပိတ်လိုက်တော့အဲ့မှာငါလဲကုလုကလန်နေဖြစ်နောက်တစ်ခုကိုလဲသွားဖို့อ่ะသူဒီအားအလုံးอ่ะဒီမှာလုတ်ပြီးသားဆိုတော့ကွာဒီကနေနောက်တစ်ခုသွားပြောင်းဖို့อ่ะအဲ့မှုကြီးอ่ะမဖြစ်နိုင်ဘူးဟုတ်လားဟုတ်တယ်အဲ့မှုကြီးအဲ့မီနီကုန်းမှာပဲထားကြတာဟုတ်တယ်လောလောဆယ်အကုန်အရင်တော့ကကိုကျော်ကြီးမှဆိုရဲဟာရှိတယ်အဲ့အရင်နည်းနည်းကြာသွားတော့အတန်နေရောပါလေအကုန်မရတော့ဘူးလေဒီလားမှုတွေရောဆိုတော့ပြန်ပြင်ရတယ်အကုန်လုံးကြံအပီးပေါ့နော်။ပြီးတော့ထွက်နိုင်အောင်ကြိုးစားမယ်။ကဲမာရောကျွန်တော်တော့ယုံကြည်ပါတယ်အဓိကတော့ OIC သေတာဟိုကျွန်တော်အရင်ဟို project ကိုထားထားဒီကောင်သေတာ design မမတ်ပြန်လုံသွားနိုင်ရင်တော့ဘာပြောတော့အဆင်ပြေပြီးတော့ထင်တာပဲ။အခုလည်းအဆင်ပြေပါတယ်ဒါပဲပြောချင်တာလေ။ကြိုက်ပါသေးစုတောင်းလင်ကွာ။ဟုတ်လို့ဘာလို့အခုဒီဟို programmer လဲ။အခုလူတွေကသိရင်အော်
နော်အခုရအရင်ပြိတ္တကလည်းရှိတယ်အဲ့ program ကြီးမှရန်ချမ်းသလားဒီလူပါလားဆိုပြီးတော့ပြည့်လောသက်သက်အများကြီးအများကြီးထူးဆန်းတာကျွန်တော်တို့တို့ကလေးတွေဒီခေတ်9တန်း6တန်းကလေးတွေမသိဘူးအာ Galaxy Star ပြိုင်ပွဲကြည့်ပြီးတော့ဟာဂျေမီဆိုဩဒိုင်လုတ်တဲ့တည်းကဟဲသလားဘာတော့မှမသိငါတို့ပြိတ္တကကွာသူကအလဲများတယ်ဟုတ်တယ်ဟိုသုံးပိုင်းပိုင်းလိုက်အသက်ရွယ်သုံးပိုင်းငါတို့ကအလဲလောက်မှများတယ်ဆိုတော့အခုပြိတ္တဘယ်ဟာတိုးလာလဲဆိုတော့လူကြီးတွေတိုးလာတယ်တစ်စလုံးတစ်ခါမထင်တော့ငါဒီလူကြီးတွေဆိုငါတို့နဲ့ဟိုအယုံလှမ်းတော့နေအန်ဒီကြီးတွေကလေးလေးတွေဆိုလဲဒါလှမ်းနေအခုအဲ့အလဲကလေးနဲ့လူကြီးနဲ့ပြိတ္တတိုးလာတယ်အဲ့ငယ်ပိုင်းသွားတယ်ပြန်ရဆိုလူကြီးတွေလာလာနှုတ်ဆက်ကြဩငါလူကြီးပြိတ္တတွေတိုးလာတော့ပဲမိုက်အဲ့ဘုံရမှာဆိုဘူးလားအစကအစအနေနဲ့ဒါပေမဲ့ငါတို့ဟိုအရုံးကဆိုဘူးလေအောင်နေကြီးထွက်တော့အဲ့တော့လာဆိုဘူးလိုက်တယ်ကျန်တဲ့အာမဆိုဘူးလိုက်ဘုံရမှာတစ်ခါဘုံရမသွားပါဘူးသွားအဲ့တော့တစ်ခါတော့ရောက်ဘူးလေဘုံရမှာဒါပေမဲ့ဟိုဟာအဲဘယ်တစ်ခါကမလားအမဟုတ်တစ်ခါပဲဟုတ်တယ်ဟိုအင်္ဂလိပ်ပွဲလို့ဆိုဆက်ဆံပြီးနေဒီဟိုဟာအဝဲကောက်ရေတကွန် B4အဲ့မှာကြာပြီကျွန်တော်ရေတကွန်သချင်းကျွန်တော်သချင်းနော်နာဘူးသချင်းအဲ့ဒီသွားရိုက်တော့အဲ့ရာဒီအဲ့ထဲမှာ7လပိုင်းထင်တယ်တော်ထင်တာမိုးကုံကလာပတ်ချာလဲပါအဲ့ဒီအချိန်မှာဘာပွဲလဲသူရှိရဲ့လीရိုးရပွဲအလဲပိုင်းမှာအဲ့ချိန်ဆိုလောကကဘာပြက်လေဆေးတယ်တမျိုးနဲ့တမျိုးကကားတွေဟာဒီလေးဟာရင်းတော့သွားနေကြတဲ့အချိန်မှာဟာမုံရွာကားတွေအဲ့ပွဲကောက်ရေတကွန်တိုက်တိုက်မြိုက်မြိုက်ကောပဲတိုက်တိုက်မြိုက်မြိုက်လုံးဝစေစည်းထမနဲ့ရောက်ကြလာဘူးဆိုရောက်လာကြကိုကလည်းအဲ့ထိန်မှာလုံးဝရေတံခွန်ရိုက်ဖို့ဆိုပြီးတော့ဝတ်ဆောင်ပြေးတဲ့ကားဟွာအစင်းအဲ့ကားတွေရောက်သဲပြီးငါတို့ပွဲမျိုးလေးမျိုးလေးရောက်လာအေးမုံးလေတိုက်တယ်ဆိုဘာမှမပြောဘူးမတိုက်လို့ဝိုင်းဆဲရသေးပြီလေအဲ့နဲ့နားတော့နားပဲကျေးဇူးတော်ပဲဟေးဘာကြီးတော်တော်အားပေးတာဟက်ကလေးလောင်းအဲ့ကျွန်တော်သာအဲနင်တို့ချင်းနေငါတို့တော့မှာတော်တော်ခွင့်ရတယ်မုံရွာနာရွာတွေလေးသွားမုံရွာနာရွာဆိုအာအဲ့မှာခါရေးလဲပွဲဒီလိုဘယ်လိုပြောလဲသူတို့ကသူတို့ကိုအဲ့လိုမျိုးလေဟို appreciative တေချာအဲ့လိုအနီးကပ်သွားပြီးရောလေဟိုခဲခဲလောက်ပါအေးအဲ့လိုမျိုးလေမိသဟာရလုံးတာကိုအယမ်းပြောတာအဲ့လိုလုံးလိုက်တာနဲ့သူတို့ကလေ automatic ကိုအားပေးပြီးသားဟိုချင်းလိုလိုဘာလိုလိုနဲ့ရုပ်ရှင်မင်းသမီးလိုဘာလိုလိုနဲ့ဟင်းမသိဘူးအဲ့လိုယူရအောင်စာပြီးထွက်သွားလို့ရတာအဆဲပြီ။ဟုတ်ပြီ။ပြောနေတယ်။အဲ့ဒါကြာရင်ဒါအဲ့ဒါဆာဒီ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 အလဲပိုင်းမှာအဲ့လိုအရေးကြီးတယ်။ကိုကစဲစီပြည့်စီမစဲစီပြည့်စီကိုက always have to put on smile အဲ့ဒါကိုငယ်တော့အဲ့ဒါသဘောမပေါဘူး။ငယ်တော့ငါးဆက်ငါးဆက်ကွဲပြီးဒုန်းနေတာ။အခုကအဲ့လိုဖြစ်တာလေအဲ့လိုပြောင်းမယ်အသက်ကြီးမှအင်းရင်းတော့ငါအမြင်ပြောတယ်။ကိုကလည်းကိုနေတဲ့လိုပဲနေတာ။ဘာလဲပေါ့ဒီဘက်မယူဘူးလားပေါ့စူပုတ်နေတာပဲလို့ပေါ့။နော်တီးလာမှာကိုပေါ့ကိုရဲ့အပြင်ကိုထွက်သွားလိုက်တော့မှာကိုပေါ့ပြင်မြင်တာဟုတ်တော့ဟုတ်တယ်ငါစုပုတ်နေတဲ့အချိန်လုံးအဲ့လေအဆိုရေအဲ့ဒီဟိုကတော့ကျွန်တော်တို့မပြောမဖြစ်ပြောရမယ့်အားတွေထဲမှာတစ်ခုကနေကျွန်တော်အများဆွေးနွေးနေကြဟာဖောက်ကောက်ချက်ဟာဖောက်ကောက်ချက်ဆိုတာမှာဒီဖောက်ကောက်ချက်ဆိုတာချိုးရအရောလွယ်ပါတာပြန်ညားတယ်ဖောက်တဲ့ချင်းနေမဟုတ်ဘူးသူကဒီကစားသမားလူငယ်တိုက်အာစားသမားပောက်ကောက်ဆရာမတော်တော့ဒီဒီကိန်းလဲရှိမယ်ဟုတ်ရုပ်ရှင်လဲရှိမယ် property ပါမယ် fashion ပါမယ်အကုန်လုံးအကုန်လုံးပါနော်အားရအားလုံးအဲ့ဒီမှာမှာအခုဘယ်ဟာကိုဆွေးနွေးကြလဲဆိုတာလဲရှိကျွန်တော်ကတော့အမှအများစုဆွေးနွေးလာတော့ဟိုအခုတိုက်တဲ့သိပ်ပံကားလို့ဟာမျိုးဟုတ်ဘယ်ကားမျိုးရှိလဲသိပ်ပံကားငါသိမ့်မကြိုက် super hero super hero လားSuper hero မှာဆိုရင်တော့hawk hawk hawk ကြိုက်တယ်နောက် iron man ကြိုက်တယ်ဘာဖြစ်လို့ iron man ကြိုက်လဲဘာကြောင့်ကြိုက်လဲဆိုတော့ तू อ่ะမဆန့်ရှိမဟုတ် batman နဲ့မတူဘူး no ပတ်ဆန့်ရှိလို့မဟုတ်ပတ်ဆန့်ရှိတာတော့မှန်တယ်ဒါပေမဲ့ तू ဒါ तू ထွင်တာဟုတ်လား तू ဒီထွင်ခဲ့တယ်ဟုတ်တယ်ဟုတ်တယ် batman ကပတ်ဆန့်ရှိလို့तू ထွင်တာမဟုတ်ဘူး batman တကယ်ပတ်ဆန့်ရှိတယ်အဲပတ်ဆန့်ရှိတယ်ဒါမှ batman မကြိုက်ဘူးအဲ့လိုမျိုးအခုကတော့ marvel ပိုကြိုက်တာများတယ်ပေါ့အဲ့လို Marvel နဲ့ Disney နဲ့မခွဲတာဘူးမခွဲတာဘူးဒါပေမဲ့သူဇက်ကောင်တကောင်ချင်း Disney နဲ့ကြိုက်တယ်ကျွန်တော်ကလည်းမျိုးစလုံးအားပေးတယ်ဟိုဒါပေမဲ့ဘာလို့ပြောတော့ဟိုအဓိကကကတုန်းကဖတ်ရင်ဒီဒီကြောရုပ်သိတာပေါ့နော်ကတုန်းကတကယ်မဖတ်တာပဲနဲ့ဆိုရင်တော့ဘယ်လိုမှမသိဘူးဒါပေမဲ့ကျွန်တော်ကကျေးဇူးတော်ကြောင့်ငယ်တော့
ကတော့နေပါလားကတော့နေအောင်ပါလေကော်ပီကတော့နေချင်တယ်လေဒီအမေရိကန်ကောမစ်ကိုပဲဗမာလိုပြန်ရေးလို့လူသားဆိုပြီးတော့အဲအဲ့ဒါအများကြီးဖတ်ခဲ့ရတဲ့အတွက်ကကျွန်တော်ရုပ်တော်များများသိနေရတယ်ဆရာရင်ဆရာရင်ဒါဆိုငါငါကြိုက်တော့ကွာငါတို့ကငါကလေးကိုမိန်းမနဲ့သဘောတူတာငါတို့အဲ့လိုအကျန်းနေအဲ့လိုစူပါဟီးရိုးတွေမပြသေးဘူးပေါ့နော်အဲ့ချိန်မှာငါငါအရင်ကတိန်းထားတဲ့ ไอ้คือดีวีดีโบเวเต็งเนี่ยเราดีวีดีถั่วละฮอกงาจ่ายดอกงาตอบปะจริงมั้ยคือปะเลยไอ้กองโปรโมทก็ส่งจี้อ่ะซุปเปอร์ฮีโร่ฮอกขึ้นฮอกเท็งอ่ะแล้วก็ไอ้มันคว้ยอ่ะย้ายดอกพุงกูว่าดิไก่ปอกที่ไอ้ไก่ปอกซะล่ะฮะโนล่ะเนี่ยไอ้ตัวปิสิตะคู่กูสั่นวูว้าดิลุฮะเตยไม่มาเอาเปล่าล่ะไม่ตัดไหนเนาะเลยปะไม่ไล่ดอกไอ้มันก็ซึ้งซ่ามาบาลงอ่ะไอ้กองเปี่ยวอ่ะเมียดอกนอกกว่าซุปเปอร์ฮีโร่น
地完啊，你讲你听讲你 OK 话嘞？那买单买单，哎，这个你 form 啊，酷毙了，路也在家嘞。对，你讲，等你讲嘛，我都加一台了，路都下面路都烧机他，所以费嘞，我都一台你要嘛，你知道？我到时候，我都去看，我们毛东啥时候来 video game 啊？谁干了？Okay, a Pac-Man. What? A Pac-Man. Oh. Pac-Man, no, now, hello, Tower of Mario. I think it's a mode. I'm using a Nintendo. Nintendo game. Yes. Oh. A bind up, go by Halashi. Go by Halashi, they make go by how they must all Simon Tosora. Ah. But do I kick out the trend? Trendly. The Narushima, again, will be that we belong more, we name. We the queer, the Lology, okay, Lology. Okay, Lology, Lology.哎呦，底下的亏的亏也是一级的，湖南标准路，发达一部门是路线，人家一年嘛要的，啊，亏在你们多少呀？比比路是啥标的嘛？啥标的少？就那亏起来了。他说：“你比如老外啊，他瑞这里还没有好。”对对对，那个我们要了。吉安呢？吉安呢？吉安部门路还没有。哎哎哎，啊，那也这边奶奶要的。啊，你哈美利加嘛的比哇？好的。阿夏大哥都没要了，我呢？ใช่ใช่ว่าแต่อันนี้หาได้ของเสียแล้วก็ใช่ดีแค่นี้ก็บ้าไม่ชอบอยู่แล้วคู่เราเก่งเราไม่ชอบอยู่อีว่ากูดูเรื่องการนั้นใช่ไหมเดี๋ยวว่าไม่ชอบงาไอ้ขึ้นมาจังไงมาริโอขึ้นมาเลยจังไงพี่อ๋อเหรอโอ้เราดูสมมุติเมนูว่าเราดูสอยจังงั้นมาเปล่าทำไมทำไม่ชอบอยู่แต่ก็ต้องงาว่าเราดูอ่ะเราไม่ชอบอยู่สเกลสีอ่ะไอ้เบ้กูงาเยาว์เราดีเบ้ทายาเลยเราเดี๋ยวไม่รู้พี่เราสเกลเกสีเลยไปแล้วเราอยากสเกลเราแต่ว่าจะสเกลไปบอบินบอบินสเกลตัวละแต่ว่ามันสเกลบุบบ้างเนาะเอ้ยนั่นเดี๋ยวดีว่าเฮ้ยพ่อมาห้องไปเนี่ยดีอุ้ยสิใจเด็ดอะไรเนี่ยดีคลาสสิกสุดหรอที่แบบเชื่อใจเราจะเอาคนละเซลที่เรากะยี่ตัวใจตัวเราเปลี่ยวหมดนะตัวอะไรอย่างใจเดียวเปลี่ยวลูกเก่าไม่หาตะคุบเปลี่ยวไงกุ้งอู่ยังใจเดียวกุ้งอู่ใจเดียวสับลูเลยสับกุ้งเนี่ยมาเดียบาเลยสับยังไงน้องอ่ะพูว่าจีบันน้องอ่ะจีบันบุ้ยละบาลันดีคุยอยู่ละไอ้เอาจีบมางูอ่ะเจ้าลูกกุ้งบ้าบ้าเบี้ยเลี้ยมดีน้องแค่มวยเนี่ยเดียมาท้องสู้ละแต่บุ้มมันทาร์ดดีเงี้ยเลยเงี้ยละเนี่ยจีว่าเรามาคุณตีว่ามาคุณพรีวิวป่วยเลยลูกฮะไอ้มันยืดอ่ะฮะก้องเลยจ้ะก้องเลยจ้ะก้องเลยจ้ะสุดยอดแต่ไม่ยากหรอกดีเบย์กูเนาะคือไอ้คิดก็เราไอ้จะรู้ใช่ไหมเนาะว่าอะไรไอ้เด็กงารู้ดีอะลูกเลยก้องลงเปลี่ยนสูจ้าเลยดีเจดีกว่าถ้าเป็นงารู้โอ้พันสูไหนหนาวไอ้เชียงไอ้เบย์ดีก้องใจเลยมีเรื่องมีเรื่องปีด้วยล่ะปีด้วยก็เนี่ยทราบว่าเราอูแฮร์รี่กาจีว้าว yes ทุกโอ้โอ้เนี่ยเดี๋ยวจะสิไรโอ้เนี่ยป่าเราบังแต่ไม่มีอะไรเปลี่ยนอ่ะดีกันอ่ะหัวมาตู้ไอ้เก่งก็เราเห็นโอ้ดอกชาเลยงารุขึ้นมาโอ้ชาวาบีใช่ใช่เชี่ยเก่งงารุเชี่ยเก่งโอ้เนี่ยใช่ดีละไอ้ดอกที่เป็นมาเยอะเลยอุ้งยืดกูเกลี่ยพีเจดีกว่า
哎呀，那妈妈的心思嘛，对不咯？哎啦，你说，我个，哦，哎呀，那妈妈把那个，嘿，今朝这里也为中把变白，那也不话，哎啦，乌黑哩，乌黑哩，哇，哎，种啊，这包菜我都要，都要了，都那要都要了，免说的，先啥咱们都。好呗，他说，你不要嘛，说白耶。三里山耶，那哇，开往路也多耶。三里山，三里山，哎，加一双嘛。好的，三里山是哪里？对，哎，对耶，哎，对不？来买，来买，来买。Yes。哈哈，阿来啦。都都都，妈的，哎，我那阿兰威哦，就是拿到那钱嘛嘞。哎，阿兰威那嘛，哎，木有错。好的。这边乌梯溜溜，哎，溜一溜溜的嘛。好的，好的。哎，这边下雨啊，哎。I clip you to let it be in the orange over. And a clearance, yeah. But a minute, I'm going to miss out there. I'm going to see my own. Really? Lim. Pony, that dobbit it out of them. Pony, dobbit it. Dobbit it. Who the law, Pony, you are like. Who do you buy, sir? Pony, eh? Sir, the little man. Oh, hello, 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 h ตัวบาดาไรเนี่ยตัวอะไรตัวบาดาไรไล่ซาดูไล่ไล่ซาดูตัวบาดาไรมาลูกซาเลยเนี่ยตัวอย่าว่าตัวบาดาไรไล่ซาดูสิเลฟังอ่ะพวกนี้ไม่มาไม่หาเลยจริงๆตัวมีอะไรมาดูเวจันอะไรจีตัวคู่นี้ตัวยาวเลยตัวอะไรมาอยู่ในฟังอ่ะผมก็อ่ะสวีเดียยาวเอลี่เอ้ยโอ้ยคอมดาวน์นี่ก็ตัวตัวยังเดินดีว่ามาเบียร์ลงซาทัวร์ลงได้ใช่ไหม มันก็เนี่ยเราเลยอะไรกันนั่นทำลีลามลีทำลีเราลีเอ้ยเราก็ไปแล้วลูกจีอะชอบลูกจีอะอ๋อมาเอาเมียเลยมันจะมาเหมือนกันเลยอะไรกันดีโอ้ลูกว่าพี่อะไรเนี่ยมาเลยพี่อะไรที่จะมาจะมาบอกผมเลยอ่ะมาบอกผมอ่ะแล้วที่เป็นที่เป็นนั่นทำเสร็จแล้วยาวมาอ๋อนั่นทำเสร็จยังไงวะไอ้นี่ใจเลยอ๋อเย้แฟชั่นอ๋อเอออ๋อเรื่องจะมีเงินจริงหรอไอ้นี่จะเนี่ยก็ทำไปบุ๋นเลย No rules out there. Ah, that two of one zero mass idea. Do they? And yeah, Machule, nah, Sabi low daddy. I love all the way. We are then making it a hammer by Salam Wim. No Wim. Oh, but why is I saloon? How dare the man? I don't have blue leather. No, I won't. See why you see why you look in it. Can Sajan and load. Ah, emotional. No. See why you can I get canaja. ไอ้ตัวง่ายเยอะจะบาลเลยสอน้ำเย็นส่งยาบุ๋มเอาบาลเลยสอนั่นเลี้ยงเอาเยาว์วะจ้าดิเอ้ยมันลงให้พ่อกาชาไม่ใช่ไอ้ตัวดีตัวแมนอ่ะสักลีอ่ะง่ายเอาเราใช่ไหมวะไอ้ง่ายเอาเราไปใช่เนี่ยเฉยๆโอเคด่าง่ายเอาโอ้รู้ยังไหมอาปาคอมเลยโอ้เนี่ยเชื่อรู้ยังไหมเอากาชาเนี่ยตัวจ้าไหมวะเนาะไอ้มาไม่ได้ตัวโบราณก้อนเลยตัวลูกชิ้นเนี่ยโอเคช้าไหม ตัวเล็กจะได้กูเล็กจะได้นะก้องลูกชิ้นอะเวชีมันเลี้ยมาตัวลูกชิ้นเลยนะมันเลี้ยมาอ๋อมันต้องอยู่ยังงูมาใส่เลยโมโม่แต่ไม่มันเลี้ยวตัวเช่นมันเลี้ยมาตัวเช่นว่าเปล่าไอ้ยี่เจ้ากว่ายี่เจ้ากันตัวเออสรุปมันเริ่มเลวอ่ะรู้ดิไอ้ข้ามาบอกอ๋อเอลี่ตาตัวนี้ดีว่ะจะมองกี่สาขาหน้าไปมาอะไรอาการหน้าไปดีเว้ยนั่นต้องเสียเราไหมอ๋อเออไอ ว่าสิว่าจะดามาว่าสิว่าก็เปลี่ยนเลยสิแกเนี่ยที่ผมมาคุณมีอยู่ปะท่านโอ้ยยังจะเรื่องว่าสิไปเนี่ยตรงนี้เนาะยันเช้าเนี่ยดิสุรุยพิศวาสเลยยันเช้าเราไม่เปลี่ยนเลยเราไม่เข้าไปเนี่ยที่ตัวอะไรนี่ไม่มาอยู่ในกลิ่นอยู่เนี่ยมาว่าสิผมมีดูแต่สิแกเนี่ยมาสาวตัวละก้าวเนี่ยนี่เด็กน้องเราจีบยันใส่ยาลีลาหูตัวละก้าวอะไรเลยอะ อาทิตย์นั้นเราเราทราบยาวว่าเราตาจ้องไหมโอเคนั่นก็คือว่าเราไลฟ์สไตล์จ้องเลยลูกอาทิตย์
ငါနေတဲ့ဥစ္စာနဲ့ငါလောက်ရမယ့်အလုပ်တွေနဲ့သွား asset တို့အဲကြောင့်မလို့လို့လုံးငါထင်တယ်နံပါတ်1ကငါသားပဲဒါတည်းဟာ yes gangster ဒီဟာပါလေဒီအဲ့တော့အရင်အကိုရေးခဲ့တဲ့ဟိုအလွမ်းလေးရက်တော့ဘာလို့လဲစာပြီးတောက်ချက်ကိုဟိုတော့အကိုကဟိုအရင် cover လို့ပြောလို့ရတယ်ဒီ copy သကလုံးသွတ်တာပေါ့လေကျွန်တော်လည်းရေးခဲ့ဘူးတာပေါ့အားလုံးနှီးပါပါပဲဒါကျွန်တော်ရဲ့ stomping ground ပဲနေတော့ဒါနဲ့ပဲစရတာအဲ့ဒီအချိန်နဲ့နောက်အဲ့ဟိုဘယ်သူနောက်မှမလိုက်ပဲနဲ့ကို flow နဲ့ကိုစပြီးတော့တကယ်စတော်ရတဲ့အချိန်တွေပေါ့လားလာအကော revolution ဟိုအကိုနဲ့ကိုရီးနဲ့အဲ့ခေတ်မှာအရင်နိုင်ဆုံးလူတွေပေါ့သူတို့ပြောရမှာပေါ့လားအဲ့ခေတ်ကဘယ်သူမှတိတ်မရေးတာအကိုကဟိုလူခေါ်လူခေါ်လူများနေတဲ့အချိန်မှာအကိုတို့ကနှမျိုးစလုံးကိုဗတ်စုံကျွမ်းနေအောင်ရေးလဲတုပ်စီတင်ခဲ့တဲ့ဟာတွေထဲမှာအကိုရဲ့ဒီစကားလုံးအတုံးလုံးဘာသာစကားဖွင့်မျိုးမှုဒီ poetically ပေါ့နော်ဒီအဲ့ composition ထဲမှာ writing တော့ပင်လိုစာအုပ်တွေများဖတ်ခဲ့တယ်စာအုပ်ကတော့ငါ့အတွက်အတိတ်အများကြီးတော့မဖတ်ခဲ့ဘူးငါဖတ်တဲ့ဥစ္စာတွေအဲ့လိုဝိထုတွေလည်းရှိမယ်ကွာဒါပေမဲ့ငါရဲ့အဓိကလာရငါ live ကလာတာများတယ်ဂျေတိတယ်ငါဟိုအများကြီးတော့ငါရဲ့ live မှာတခြင်းအများကြီးမထွက်ခဲ့ဘူးဒါပေမဲ့ငါဂျေးထားတာတွေရှိတယ်အဲ့ဟာအားလုံးကငါဘက်ကပြင်ပြန်ကြည့်ရင်ငါ live set ကနေလာတဲ့ဟာတွေဖြစ်ဖြစ်နေကိုတွေ့ဟာတွေများတယ်တချို့ဟာတွေတော်တော်များများအောင်အဲ့တော့ငါအပြင်ဟာပိုများတယ်စာအုပ်တွေအဲ့ကြောင့်မို့ဈားထဲမှာငါမထွက်ရဲဥစ္စာအဲ့ဒါပြောတာငါဘက်ကလန့်နေတဲ့မှာဒါငါအเจ้าညာလေးကွာငါတွေ့ရတဲ့ဟာတွေသူများကြိုက်ပါမလားအဲ့ဒီ site ကိုပေါ့ဒါပေမဲ့အခုတော့ရတယ်ငါအဲ့ဒါပဲကြုံတယ်အဲ့ဒါပဲထုံတယ်နောက်တစ်ခုကပါလဲဆိုတော့ essay ငါ့မတိုင်ခင်ကရေးကြတယ်ကွာနောက်တစ်ချင်းနေလေအခြားတစ်ချင်းနေရှိသေးတယ်ဒါပေမဲ့တကယ်ထွက်တတ်တဲ့အချိန်မှာကိုတိနဲ့ဆက်တော့ရေးထားတဲ့ဥစ္စာတွေတုံးပြသွားတာများတယ်အဲ့တော့ငါတို့ရေးထားတာနည်းတယ်အဲ့စစ်ခွေးထဲမှာနည်းတယ်အဲ့ပြီးတော့ပိုရေးပြစ်တယ်ပေါ့ငါတို့မုတ်ထားတော့ဘာတော့မထွက်တော့ဘူးဘယ်ရောက်လို့ထွက်တော့ထွက်တော့အဲ့မာစာလည်းမရှိတော့မရှိတော့အဲ့စစ်မာစာတော့မရှိတော့ဟာကားတင်နေတာမရှိသေးတယ်တော်ကြီးရဲ့ instrument တွေဘာညာ okay လို့ကိုပါဘူးလဲဂျားလေးအများကြီးဝင်ပြီးတော့ဟုတ်တယ်ဘာလို့တော့နှစ်ပုတ်လာမသိအဲ့တော့ပြန်ကလေးနေတာဟုတ်တယ်ဒီရောတယ်အဲ့ပြန်ပြန်ဆက်ရတာကျွန်တော်ပြောမယ်မနစ်ကပြန်ပြီးတချို့ပါလေဆိုရင်ပျောက်သွားတာအဲ့ခေတ်ကကလေးတွေအခုလူပြိုပြိုပြန်ဖြစ်ပြီလေအဲ့လေအဲ့ဟိုအဆက်အိမ်မဲ့ဗီဒီယိုတွေကဟာလေဆိုအခုတောင်းကျမ်းနေတာပဲအခုတောင်းကျမ်းသူတွေအဲ့အဆက်အိမ်မဲ့ဗီဒီယိုတွေမှာကိုတီးတို့ရန်ထားတဲ့တွဲလာတဲ့ဗီဒီယိုလေးတွေအခုလုံးကအခုတို့ပြန်ကြောက်နေရတယ်အာရန်ပြောအခုခက်စားနေနေရတယ်အခုတခုပေါ်သွားလိုက်အဲ့အဲ့အဲ့ဘယ်လိုရန်ကုန်စေးဆိုရင်ကြည့်လိုက်အဲ့ဘယ်လဲဟာကိုရီးယားကလောကဒီစီဘယ်ဘွိုင်းဇူးမဲလို့နေတော့အဲ့လေဒါဆိုရင် last but not least နောက်ဆုံးဒီအခုအရိခေကလို့ပုံစံမျိုး follow မျိုးအရိခေကပုံစံမျိုး B မျိုးတွေ copy မဟုတ်ဘူးဒါပေမဲ့လိုချင်တဲ့ပုံစံတွေရပဲဟို sampling မှုလို့ဟာမျိုးအခုတယောက်ထဲတော့လကောင်းဟိုတိုက်တဲ့လူနဲ့ဟောကဲ project တခုဖြစ်လာရင်ရောအခုလုံးဖို့စိတ်ဝင်စားမလားစိတ်ဝင်စားတော့ဗောဟိုခစ်ပေါ်တွေကိုကြိုက်တယ်ဒါပေမဲ့တကယ်ရေးတယ်တကယ်ဆိုတယ်ဆိုရင်ကိုခစ်ကဥစ္စာနဲ့ကိုကအတင့်တော်ဆုံးပဲရေးလို့အကောင်းဆုံးပဲအဲ့လေအဓိကတော့ဟာဒီနောက်ဆုံးပြောနေတဲ့ဆွေးနွေးနေတဲ့ဟာတော့ဘာတော့အဲ့ဒါလေးတရားရဲ့ဘဝတက်တာမှာဒီตัวมันไอ้เส้นมาเสร็จพี่แล้วคีซ่ามั้ยหาเลยมาคุณน่ะก็เลยจ้ํามาพวกจ้ํามาพวกน่ะนะโคโหไรยาซิมั้ยพวกเนี่ยดีมีตาสุด้วยตัวละกองโคด้วยตัวละกองเนาะโคบินาหลูดิอารมณ์ด้วยตัวละกองอะกูบัวมาไกลซาวยันซาวยันนี่สิลาแกยังอ๋อโทอะยาดิโกซาวมุตัวละกองซาวมุตัวละกองอะกูบักတကယ် balance လောက်ရမယ်ဆိုရင်လုံးနိုင်မလားဆိုတော့ argument ပေါ့ဒီ subject ကတကယ်မမအကိုဇုကိစ္စတွေကိုတိုက်နေတာမယ်အကိုစလုံးရမယ်ဟာမျိုးတွေရှိမယ်အဲနောက်တချို့ဟာတွေဆိုရင်အကိုမလုံးချင်ဘူးဒါပေမဲ့အကိုလုံးရမယ်ဟာမျိုးတွေရှိတယ်အ
ไอ้ทีนี้อ่ะกูโพซิชั่นอ่ะกูยื้อเสร็จกูอ่ะบ่รู้ขึ้นมาแล้วแท้เลยมาลุชินบูซะไอ้ဥษาก็จีဆိုလို့ล่ะซีบွားရေးเนี่ยပတ်သက်တာမျိုးအဲ့လိုမျိုးล่ะမမလုတ်ချင်မဲမဲလောက်ရမယ်တော့ဘာလို့အဲ့လိုမျိုးล่ะမဟုတ်ဘူးအဲ့လိုမျိုးအစီဝါရေးတခုတည်းပြောတာတော့မဟုတ်ဘူးဟုတ်ကဲ့ငါတော့ option ပေါ့မလုတ်ချင်ဘူးဆိုရင်ငါမလုတ်ဘူးဟုတ်ကဲ့ဟိုတင်မဲမလုတ်ဘူးလုတ်နေတဲ့ဟာတွေအားလုံးကဟို vibe ရောလုတ်ချင်လို့လုတ်လာတာကွာခုနပြောသလိုပေါ့ငါတိတ်နောင်တအရင်မရတတ်ဘူးဆိုတာမျိုးငါစောကြီးကမလုတ်ဘူးဆိုတယ်မလုတ်ဘူးလုတ်မယ်လို့ဆုံးဖြတ်ပြီးရင်လုတ်တဲ့ဟာဒါ okay ငါလုတ်မယ်လို့ဆုံးဖြတ်တာလို့လုတ်တာမလုတ်ဘူးလို့ဆုံးဖြတ်တဲ့တချို့ဟာတွေကြတော့လဲပါလဲဆိုအဓိကတော့ family ပေါ့နော် family ကိုကြည့်ရတယ်ဥပမာငါနံပါတ်1ငါအတွက်ငါကြည့်ရမယ်ငါပါလဲဆိုတဲ့ဟာဖြစ်နေမှငါနောက်ကလူတွေကလည်းသူတို့ဖြစ်တည်မှုကပိုကောင်းပါလေအဲ့တော့ငါကငါအရင်ကြည့်တယ်ပြီးငါမိသားစုကိုကြည့်တယ်အဲ့ဒါတွေကိုတွေ့ခိုင်းမယ်ပြုခိုင်းမယ်ဟာဆို okay go away ဟာဒါဆိုရင်ဓာတ်တွေအပြင်တခြားတခြားကလေးရောဒီဘအရင်လိုချင်တယ်ခြေလိုမျိုး3ယောက်အဲ့လို4ယောက်ကလေး3ယောက်4ယောက်มีดาสุงาอย่างตบจ้ะだแม้ไม่ผิดနိုင်เลยโลโลเนี่ยงารู้ไลฟ์สไตล์อ่ะไม่เอางารู้หนีในปုံเนี่ยนอกตะยอกแล้วส่วนอยู่งารู้หมดหนีไปเอ้ยดาเนี่ยอ่ะแท้ๆตัวหนีเล้ญมาเลยแฮนเดิลลงไลฟ์เลยมั้ยตัวอะคือตั๋วคี้ดิตั๋วลงชื่อดิก้องตัวเมนคลิปก็ดูไม่รู้จริงงาทีนั้นตัวซ่อจินน่ะนะดูเลยอะหนีดิဆိုโหอึนเปียไอ้มาแล้วงาตู2รอบชื่ออ่ะตู2รอบก็ဒီကောင်နဲ့အမြဲတမ်းလုံးမော်လုံးမဲ့ဆိုတော့အတဏီယာသွားရင်မဇာနိသားလေးဆိုငယ်လေးကိုသူအသေးလေးရားနေအဲ့မှာအဲ့လိုမျိုးသူလိုတော့လိုချင်တယ်ဒါပေမဲ့တကယ်ဟဲ့အောင်မင်းလားတကယ်ယူမလားဆိုတော့ no အဲ့လိုဖြစ်သွားတယ်လေဒါကတော့နေရကျွန်တော်တို့ဒါပြောကိုယ့်ရဲ့ဆရာလိုတော့လကောင်ကိုယ့်ရဲ့တကယ်ပုံမှာတကယ်တသက်ကြီးခဲ့ရတော့ဒီလူကြီးတွေဒီလူကြီးတွေလှုပ်ခဲလို့နော်ပမာလိုရက်ကိုသေချာစဆိုခဲ့တော့ကျွန်တော်လည်းခွားပြပြီးတယ်အကိုတို့အပြင်ဒါပြောဟိုဥပမာယူပြီးတော့ရက်ကိုစရည်ရဲ့ဖွဲ့ရဲ့အကိုလိုတော့လကောင်းကိုမားတယ်ကိုလွဲတဲ့ချိန်လဲကိုဘာပြောအများကြီးနော်ပြပြမိခဲ့တယ်ကိုရဲ့ချေရတော့ဆရာနော် black acid black yeah acid. yeah gangster style wifi ရန်ချမ်းတယ်ဒီနေ့ကတော့ကျွေလိုက်တဲ့ကဏ္ဍကတော့ဒီနေ့ကတော့ဒီလောက်ပဲNow let her do it, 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 do it